ဆိုတော့ဒီမိုကရေစီလှုပ်ရှားမှုတွေမှာကျွန်တော်ပုံစံတိုင်းမျိုးမျိုးဖြတ်တန်းခဲ့ရတယ်။ရှီလေးလုံးရေးတော်ပုံကြီးမှာဆိုလို့ရှိရင်လူထုဒီတိုက်ပွဲတွေပေါ့လူထုလှုပ်ရှားမှုကြီးတွေလမ်းပေါ်မှာတခဲနဲ့သွားရတယ်။အဲ့ဒီအပြီးမှာ1990မှာရွေးကောက်ပွဲပုံစံတိုင်းနဲ့လှုပ်ရှားမှုပုံစံပြန်ပြောင်းကြတယ်ဒီမိုကရေစီလှုပ်ရှားမှုပေါ့နော်။ပြီးတဲ့အခါမှာလည်းဒီမြေအောင်လှုပ်ရှားမှုပုံစံတိုင်းတွေပေါ့ဗျာ။ပုံစံတိုင်းမျိုးမျိုးနဲ့လှုပ်ရှားရတာဖြစ်တယ်။ဆိုတော့သူ့အချိန်ခါလိုက်ကြလာတဲ့ဒီလှုပ်ရှားမှုပုံစံတိုင်းတွေနိုင်ငံရေးလှုပ်ရှားမှုနိုင်ငံရေးတိုက်ပွဲပုံစံတိုင်းတွေမှာဒီရှေ့ရနေခေါင်းဆောင်နေတဲ့ခေါင်းဆောင်တွေရဲ့ဥဆောင်မှုနောက်ကနေကျွန်တော်တို့ဒီညင်ညွန့်နဲ့လိုက်ပါတဲ့နယ်လို့ကျွန်တော်တို့ထင်တယ်အခုဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီဒီမိုကရေစီရဲ့ကောင်းဆောင်ဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ပေါ့နောက်ပြီးတော့88မှာဆိုလဲကိုကိုကြီးတို့ဒီကွန်မင်းကိုနိုင်တို့ပေါ့ဒါတို့တွေအနေနဲ့ဒီဟာဒီကျွန်တော်တို့ဒီအချိန်ဒီခါမှာဒီလမ်းကြောင်းကနေသွားတဲ့နယ်လို့ယုံကြည်ပြီးတော့မှတနိုင်ငံလုံးဥဆောင်မှုပေးတာလို့ကျွန်တော်တို့မြင်တယ်ဆိုတော့အဲ့ဒီဥဆောင်မှုနောက်မှာပြည်သူတွေအားလုံးကကိုယ့်ရဲ့အခွင့်ဖြစ်တဲ့ကိုယ့်ရဲ့အခွင့်ရေးအခြေခံအခွင့်ရေးဖြစ်တဲ့မဲပေးပိုင်ခွင့်ကိုအသုံးပြုပြီးတော့မှကျွန်တော်တို့လိုချင်တဲ့အစိုးရတရက်ပေါ်လာအောင်လို့ဝိုင်းဝန်းပြီးတော့မှမဲပေးသင့်တယ်။တစ်ဖက်မှာလည်းဒီရွေးကောက်ပွဲတွေမျှတတဲ့လွတ်လပ်တဲ့ရွေးကောက်ပွဲတွေဖြစ်လာအောင်စောင့်ကြည့်လေ့လာရေးစသဖြင့်အဲ့ဒါတွေလည်းလုပ်သင့်တယ်လို့ကျွန်တော်မြင်ပါတယ်။တိုက်တွန်းပါတယ်အဲ့ဒါ